ာလီဇော့ပါ DMG ရဲ့ပန်းစီတရန်ရောက်တန်ထောက်လွန်မှုအစီအစဉ်ကနေ cross ပါရယ်ရခိုင်ပရိတ်တော်မှာဖိုက်ပြက်နေတဲ့ property နဲ့တန်အားသာလူမျိုးစုတွေရဲ့အတန်ကို DMG တရန်ဌာနကနေရခိုင်ဘာသာနဲ့ထန်ဟက်တန်ဆက်ပြီးသားဆိုတာဖိုက်ပါရယ်ဒေတာဘတ်တန်ဆက်ပြီးလာဖို့တရန်ဒီကတော့ခါပုံတော့ကျောင်းကစိုက်ပစ်ရှုပ်တွေ Rebra Road ကဖိုက်ပေါ်မှုစိုးရင်စရာဖိုက်လာနေပါရယ်မွန်စလန်ပရိသုစိုက်တွေကိုလာစားပြီးဖို့စိုက်ကောက်စီကမွန်စလန်လူထုဘက်ကလာစင်ကလေးတောက်ခံနေပါရယ်ပရန်လေထူတော်ရဲခဲခဲနေရယ်ကြောက်တော်ထပ်ပိုက်ကဒေသခံတွေကောက်ကိုလည်းတန်ဆက်ပြီးလောက်ဖို့ဖိုက်ပါရယ်ပေါ်နိုဂျောင်းကစိုက်ဘေးရှုပ်ဒီရီဘရာရောကဖိုက်ပွားမုံစိုးရင်စရာဖိုက်လာနေပါရယ်ပေါ်နိုဂျမ်နုနေတော့မှာခိုလိုနေငယ်တွေစိုက်ဘေးရှုပ်ဒီစားမတန်ရှောင်းရီကိုတုံလာစွာတကူရီမတန်ရှောင်းစာဒီဂရောင်းရီဘရော့ကယနာဒီဖရိတ်ဘွားမွန်မောင်တန်နေမနာစိုးရင်စရာဖရိတ်လာနေခဲ့ပါရယ်ယူတရောယူငူအွန်ဖူဘရောင်းပဲနီလာကနဲတောင်စားရီဂျီရာဒီမာစိတ်ပိချုံနှထောင်နေပေါ့အထိရီဘရော့ကဖရိတ်ဘွားနေခဲ့တယ်လို့ပုံနှကျဲလူငယ်အစီရုံကြီးစရွန်ဒီရာတီးရပါရယ်ရောကဖရိတ်တဲ့အထိမှာအရှိတီနဲ့သဲဂရီဘိုက်တီကအမြောက်ဆုံးဖရိတ်ပနာဖိသာမတန်နေရတဲ့အတွက်ရောကဖရိတ်ဘွားမွန်ပုံမြနေရလို့စိတ်ပိချုံဒီကဆိုပါရယ်သူကလေးမကရိဝဲရော့ရဲအတိတ်ကမြောက်ကြီးပေါနေဆိုကိုကမခတ်မကရိဝဲမလဲနဲ့သောသမင်းကိုပုတ်စီရှောင်းရဲစီခဲပါရှိပရိုက်ကိပရာရှောင်းရဲမြောက်ကြီးနဲ့ပုတ်စီရှောင်းရဲရေကလေးကိုမကမတဲနဲ့ကဂိနီရဲဒိုခင်ဆင်းကြီးမှာအသက်9နှစ်ရောက်အရှိနှစ်ယောက်ဟင်းမနာရော့အရှိတီမှာခရီလက်ခန္ဓာကိုယ်နဲ့ရနာဖရိနေခဲ့ကြရယ်ဒေကုဆိုကလေးလာကြောပရနီယာဖရိတေးလို့ဆိုပါရယ်ယုံကောင်စီခဲမှာကူတာရှောင်းကလေးဖိတာမတဲနဲ့ရဲ့အတွက်အခုလေးမလုပ်ပြိနေဖရိနေရယ်လို့ဒိုခင်ဆင်းကြီးကပြောပါရယ်အခုပြိုင်နေတဲ့အရီဘရော့ကဒီစားကုစဲမူတီဟွင့်ရလို့လဲစိတ်ပိချုံတီကပြောပါရယ်စိတ်ပိချုံတီမှာအရီဘရော့ကတာရီဖိတ်ပွားမှုကိုခင်စားနေကြရကလေးစီကူတာကိုဖိတာအခဲခဲဖိနေခဲ့ဆိုပါရောင်းနေဖိလို့ရူရာတန်ရွန်စီတီနဲ့ကုတာနေကြရပနာထီရောက်တဲ့စီဝါကုတာမှုမရဟွင့်ရအတွက်တက်တာလိုက်ဘရန်ပိုလိုက်နဲ့ရူကအမေမပဲဖိနေရလို့စိတ်ပိချုံတီကပြောဆိုခဲ့ပါရယ်စိတ်ပိချုံတီဖိနေရအရီဘရော့ကဆိုတာရီလာဆိုနဲ့အများစွန့်ယူရတဲ့အခရီးနဲ့ဟွင့်ရအတွက်ကောင်ကကောင်းမမွဲစီဝါကူတာမူတီပြဖို့လိုရဲ့နေစွာလေးဖိုက်ပါရယ်ဒူတိုင်းနီးပါလို့လို့ဖြစ်နေကြတာဒီဘက်မှာကြာလို့ဒီဟိုကလေးကအစလူကြီးအဆုံးရင်းငါ60အဆုံးအကုန်ဖြစ်တာဟိုကဒီနွေရည်ဒီကျွန်တော်တို့မြို့နယ်မှာရေချားတုံးကနေစဖြစ်တာလို့ပြောရပြအာမကောင်းမကောင်းပဲနေရတော့ဒီစီကူတာကြဲရလည်းမသိဘူးအဲ့လိုဟိုကတော်ဆေးတောင်ဆေးကိုမိခိုးပြီးတော့အဲ့လိုလုံနေကြတာတော့ဒီမြစ်ပြက်လာအောင်မကူးနိုင်ဘူးပေါ့ပုနာကျမြို့နယ်မှာစိတ်တွေပုနာကျန်ရတိတောင်စားရီမြို့တီကစိတ်ရှောင်ခေါတော်လောင်းဟင်းပြီးကေစော်ဝဲနေရေးတင့်မာရေးစားရီအခဲခဲတီနဲ့ရောင်ဆိုင်ကုံတွေးနေကြရပါတယ်မွန်စလန်ပရိသုစိုက်တွေကိုလာစားပြီးဖို့စိုက်ကောက်စီကမွန်စလန်လူထုဘက်ကလာစင်ကလေးတောက်ခံနေပါတယ်စိုက်ကောက်စီဆိုရခိုင်ပြည်စိုက်တွေမြို့မှာရှိရေးမွတ်စလင်ပြည်သူစိုက်တီကိုလာစားပြဖို့အတွက်မွတ်စလင်ဒုက္ခသည်စခန်းနဲ့ကြေရွာတီကလာစင်ကလေးအတောင်အရမကောင်းနေရလို့သိရပါရယ်။ရောင်းငွေတီကိုစိုက်ကောင်စီနဲ့ကြေရွာတာဝန်ခံတီကပူးပေါင်းပြီးကတိန်ကုန်ငွေကျဲ9000ကနေငွေကျဲ3000အထိလာစင်အတောင်အရမကောင်းနေရလို့မွတ်စလင်တီကပြောဆိုခဲ့ပါရယ်။ဘရီကာရဲ့အေပီလာကဆလို့စိုက်တွေမျိုးအနောက်ဖက်မှာရှိတဲ့ဘူးမေ၊သေရှောင်း၊ဘာစာ၊ဒပိုင်၊တာကေဘရွန်၊လေသမော၊စားရီကြေရွာတီနဲ့ဒုက္ခသည်စခန်းတီမှာနေအလိုက်အနည်းဆုံးငွေကျဲ9000ကနေ3000ကျဲအထိကောက်ယူနေစလဲဖရိုက်ပါရယ်စိုက်တွေမျိုးနဲ့မှာမွတ်စလင်ထောင်လက်ရှိကိုစိုက်ကောင်စီကစိုက်တန်နာပြထပ်ပြီးကတချို့ကြေးရွာတိမှာဘင်ဂါတိကဒုတ်ကြန်တိလုပ်ပြီးကကန်ဆောက်ခိုင်းတပ်ပြီးရှေးတန်းဆိုင်မဲ့နာကိုပို့ဆောက်ခံရသူတွေလည်းဟင်းနေကြဆိုပါစိုက်တွေမျိုးနဲ့မွတ်စလင်ကြေးရွာတိကိုစားသွေထားတဲ့လမ်းဒီမှာလဲစိုက်ကောင်စီစိုက်စေးကြီးတိုးရှိချတတ်ပြီးကဖရက်တန်လာလာတဲ့သူလီဘကငွေတောက်ခံနေပါရယ်စိုက်ကောင်စီဆိုအဖဖတ်မှာဖိနေထဆော့ ground စာဝတ်နေရတဲ့အဆမ်မပရီမူတီဖိုင်နေရလို့မွတ်စလင်တိကပို့ဆောက်ခဲ့ပါရယ်စိုက်တွေမျိုးစောရခိုင်မပွင့်မှာတခုတည်းကြံဟင်းကြီးရဲ့စိုက်ကောင်စီထိန်ရှုပ်ထားတာနေရာလေးဖိုက်ပါရယ်ရခိုင်ဒေသအတွင်းအာရခတိုက်တော်ထိုးစိုက်ကိုခုခင်ဖို့စိုက်ကောင်စီစောမွတ်စလင်တစ်ကိုအတန်းအဓမ္မစိုက်မှုထဲခိုက်စောရခိုင်နဲ့မွတ်စလင်အကောင်မှာလူမျိုးရေးပဋိပက္ခဖိုက်စီဖို့ရေရေလှုပ်ဆောင်ရဲဟင်းကြီးပါရယ်ရခိုင်ဒေသကလူငယ်မမရှိသည့်ကရုံဟာကြာပွားအလုပ်တစ်ကိုလောက်ကင်နေကြရပါရယ်စိုက်ရီပြောင်းထန်နေရခိုင်ပရေကကြေးလက်ဒေသတီမှာမမရှိတိစာအလောကအခွန်လဲမဟင်းရဲအတွက်ကောင်အိမ်မုံးအလုံးနဲ့တခါကရုံရာကြပဲလုံငယ်တီကိုရာပိုပိကေလောက်ကနေကြရဲလို့ကာယကန်ချောင်းတီကပြောပါရယ်လက်ရှိမှာလမ်းပန်းဆဲသူတွေခက်ခဲနေတဲ့ကြေးလက်ဒေသတီကရမမရှိတိမှာအလောကရှော့ပော့စာတခါနေ့ပညာအခွန်လန်တီလဲမဟင်းရဲအတွက်ကောင်အိမ်မုံးကိစ္စဖိတ်တဲ့မိန့်ဖို့ချောင်းလုံငယ်နဲ့ကရုံရာကြပဲအလုံးတီမာရာဝန်ရောင်းလောက်ကနေကြရဆိုပါ
ကျောက်တုံရုံးနဲ့ကလဒန်အထက်ပိုင်းကြီးရာတီကတက္ကသိုလ်ကျောင်းသူတီအပါအဝံမမရှိတီမာစာတုံးတောင်တီကိုလော်တော့ပြီးကအညောင်းတီခုစာဝဒုံးချိုးစာစားရဲအလုတ်တီကိုလောက်ကန်နေကြရပါတယ်အယံကဆိုကေရောင်းမမရှိတီမာရခိုင်ရဲဘက်အဖွေစေတီကထောက်ပံ့ရနေပညာဖိတာထောက်ပံ့မှုတီနဲ့ဆဲခရုတ်ပညာစိတ်ပြိုးရလုံငယ်တီနဲ့မွေ့မုံရလုံငယ်တီကိုလောက်ကန်ခါခဲ့ကြလေဖိတ်ပါတယ်မောင်ဘရမရာဦးမေဘုံရသေးတော်စားရမျိုးနေတီကလူငယ်မမရှိတီမှာအလောက်ကန်ရှော့ပေါမှုတီကအိမ်မုံကိစ္စတီကိုအဓိကလောက်ကန်နေကြရဆိုပါရမမရှိတီမှာအခုပဲကရိုနာကြပဲလောက်ကန်နေကြရတဲ့အတွက်ကောင်းအနာကဲအိမ်မဲတီလည်းပျောက်ဆုံးလာတယ်လို့ပြောဆိုခဲ့ပါတယ်ရခိုင်ပြည်စားအဆောင်ရေဆုံးဒေသတစ်ခုဖိပနာပိုင်ညာရေစီပွားရေလူမုံရေစားရအဖက်ဖက်မှာလူငယ်တီအတွက်အခွန်အလန်ကောက်တီမဟင်ခါပါရောင်းအတွက်ကောင်းလူငယ်တီမှာပေပါသို့တရမွန်ထွက်ခွာမှုအပြင်အလုံးလဲမေမျောပြီးကလက်နဲ့ကန်လန့်စင်ကိုရာလိပ်ပါလော့ရီလူတီလည်းအမြောက်ကြီးဟင်နေပါရဲ့စေရီဖိတ်ပေါ်နေရခိုင်ဒေသမှာစိတ်ကောက်စီကလန့်ခရီလာလာမှုဆက်သွေတွေဖုန်လိုက်အင်တာနက်လိုက်တီကိုပိတ်ထော့ရတဲ့အတွက်ကတော့လူငယ်တီဤကိုစီမျိုးလောင်းရှက်တီအခွန်လန့်တီဆုံရှုံနှိမ့်နာနေကြရစားလေဖိတ်ပါရဲ့မောင်တို့ဆိုင်ပိရှောက်တီစာနာရိုက်ခါနဲ့ကြမ်းမာရဲဆောင်ရှောင်းမှုလိုအပ်နေပါရဲ့တိုက်ပွဲပြောင်းထန်နေတဲ့ခိုင်ပင်မော်တော်မျိုးတွေကဆိုင်ပိချောက်တီမှာစားနေတဲ့ခဏကျမ်းပါရေးဆောက်ရှောက်မှုတွေလွဲနေတယ်လို့သိရပါတယ်။ဆိုင်ပိချောက်တီမှာအကူအညီထောက်ပံ့မှုမရရှိရတော့ပြပမအလုံးလောက်ကနေဆွေမျိုးတီပကအကူအညီတောက်ပနာစားဆောင်နေရပြီးကတချို့မှလည်းငဲကြလေပရက်တလေးနဲ့ present နေကြရပါတယ်။ကျမ်းပါရေးနဲ့ပတ်သက်လို့လည်းတောက်ဆုံးရမစဲရှောင်းရတော့ဝမ်ဘရဝမ်ရှောရောကဘရောင်းအရီဘရောကပါဖိုက်ပွက်နေပြီးကစေဝါမရှိရတော့အခါခဲရှိနေတယ်လို့ဆိုင်ပိချောက်တီကဆိုပါတယ်။မော်တော်ဆိုင်ပိချောက်တချို့ကအရာခတ်တဲ့တော့ကစောနရိခအမှုကနဲ့ကျမ်းမာရေးဆောက်ရှောက်မှုတိပြနေကလေးလူရဲ့မြောက်ပရတဲ့တော့လုံလောက်မှုမရှိဖိုင်နေကြဆိုပါရောင်းတော့ ground နိုင်ငံတကာဖွေးစီတီအရဖာဖွေးစီတီစေတနာရှောင်းတီအနေနဲ့တဲနိုင်သလောက်ကူညီထောက်ပံ့ပြီးဖို့ဆိုင်ပိရှောက်တီကတောက်ဆုံနေခဲ့ပါတယ်မော်တော်မျိုးကဘီဇန်ဆိုင်ပိုင်နေရေအေကဆလာထိုးစက်ဆောင်နေပြီးကနေရဆော့ကထော်ပြနေရသူဆိုင်ပိရှောက်ဦးရဲ့တိုင်းနဲ့ရှိရှိနေပါတယ်ရခိုင်ဒေသမှာ2023နိုဝင်ဘာ6ရက်နေ့ကစလို့ဆိုင်ကုတ်စင်နဲ့အေရိုတိုက်ပွဲဖိုက်ပွက်နေဆဆိုလာရှိမှာဆေလာကြွတီကရမ်လွန်လာပြီးကနေရဆွန်ခါသူဦးရဲခေါဆိုင်ကြော်မှာလူဆဆဆန္ဒမှုအကူညီတီလွယ်ချောင်းမောင်မနေစေဖိုက်ပါရယ်ပရန်လေထူတော်ရဲခက်ခဲနေရယ်ကြောက်တော်ထပ်ပိုက်ကဒေတာခန္ဒီကရော့ကိုလည်းတန်ဆက်ပြီးလာဖို့ဖိုက်ပါရယ်ကြောက်တော်မျိုးအထပ်ပိုက်ကလဒမ်မိုက်ကောကရာတီဖိုက်တယ်တာမတိုက်ပရိုက်တိုက်မလာစရီရာဒီကဒေတာခန္တီဆိုတာသူတို့ဘဝပရန်လေထူထော်တဲ့ပရန်လောက်ကైစားတော့ဖို့စင်ကွန်မွန်အခက်ခဲတင်းနဲ့ဂရုံတွင်းနေကြရဆိုပါ2020ခုနှစ်မှာပရန်ထန်ခါတဲ့တိုက်ပွဲကာလခါကရန်ရာဒီကိုစိုက်တက်ကဝန်ရောင်းနေထိုင်ပြီးကရာတာတီကိုဖန်စစ်စာတီရှိတဲ့အတွက်နဲ့ကြောက်တုံလုံးနဲ့အခရာဆိုင်ပီရှော့စခန်းတီကို12တင်းရှော့ခါခဲ့ရပါတယ်ရန်အရှင်ကစိုက်ကိုစီကနေင်တီကိုမင်းရှော့ဖြက်စီခါပါတယ်အဘူဝန်လာကကိုအင်ကိုရအရင်ခနဲ့လေးမတူပြခါအုတ်မဲဟိုလာရရင်အိမ်မတူပြနဲ့ဘောင်တွေးလိုက်နဘူဘာမထိုင်ဟိုအိရှိကိုလို့ပြန်နေရစပါကြီးသူတို့တိဆိုတာ2024ခုနှစ်ဖေဖော်ဝါရီလမှာကြောက်တုံမလို့ကိုအေကသင်းပိုက်ပရိရဲ့နောက်ပိုင်းမှာနင်ရက်ကိုပရန်ခွန်ရခါခဲ့ဆိုပါရကလေးတော့လဟိမှာသူတို့ဘဝပရန်လေထူထော်တဲ့အတွက်အခက်ခဲများစွာကိုဖရဲသားနေကြရဆိုပါလက်တလောရခိုင်ကစိုက်ပွဲဒီကောင်ဒေတာတွန်းကုံစင်းနှုံမရတတ်မှုဒီအယံခါကပိုက်ဆိုင်ခါရကျွေနွားဒီလေပျောက်ဆုံးလာတဲ့အတွက်နဲ့ဒီကုရှင်ကတော်ရလေရလောင်ငန်တိစိုက်ပြိုးရလောင်ငန်တိကိုအယံပိုင်မလောက်ကန်နေရလို့ဒေတာခန္ဒီကပြောခဲ့ပါရယ်ဖဲမှာလည်းသူတို့လောက်ကဲစားတာဖို့နေရာဒီမှာမှိုင်းမရှာရသိတဲ့အတွက်ကောင်တုတ်တောက်တိကိုမှင်ခေါ်ပြီးကအတမ်းမဝန်ကျော်ပြုနေတဲ့ဒေတာခန္ဒီဆိုတာမှိုင်းအန်ဒရီကိုစိုးရင်မှုဒီဖိုင်နေခဲ့ပါရယ်ဒီကလောက်ကစားတာပိုင်မှာတို့ဒီစိုက်ကောစီတဲဆူကနေရဒီကနေဖိုင်လို့ဒီကဟိုနေဖိုင်တိကောင်နဲ့လောက်ကစားတော့ဆိုတာဒီအင်းတော့လောက်မှိုင်းတော်မီဖလားအဟိုနော်လောက်ကမှိုင်းကြီးပဲတင်းဖလားဆိုတော့တန်တရားစိတ်ကျတော့အမေတန်းပဲရှိဒီအသိပညာပြည့်ုံလောင်းနေတော့အဆုံးပြင်တယ်ဒါပေမဲ့ဆိုဒီလာပြကြကြမှိုင်းတိရှိမရှိဆိုတော့သူစိုက်ဆေးပြီးမှိုင်းရှောင်းလောက်ပြီးပို့တော့အဓိကကြပါတယ်ဘီကရဲ2020ဘရင်နဲ့မဲလာတုံးကတာမပရိုက်တိုင်းမာလာမင်းဝါစားရီတောက်ရတော့အနင်းတဝိုက်မှာတိုက်ပွတ်တိရက်ပေါလေးစေကြကအပန်းထန်ဆုံးဖိုက်ပွားခါပါတယ်လိုင်းမှာရန်ဒေတာခန္တီစွာပျက်စီလာရင်အင်တီကိုကိုထူကိုထပရုပရနင်ကပြီးကေဆော့ဝဲနေရကြမ်းမာရပရန်လေတစားရစားရကန္တာအသီးသီးမှာအကူအညီအထောက်ပံ့မှုတွေလိုအပ်နေစေဖိုက်ပါရယ်
တယ်ဘက်ကျွန်တော် DNG တရဌာနကတန်ဆက်တဲ့ရောက်တဲ့အစီအစဉ်စွာဒီမှာပဲပြီးဆုံးပါဗျ။ Grace of Africa ရဲ့မင်ဖပရီတိုပေါ်ရောကိုကျေးဇူးတင်ပါရယ်။နောက်ပတ်တိမှာလည်းစိုက်ဝမ်ဆော့ဘော့ကောက်ရဲ့တရဌာနတိနဲ့အတူဒီအစီအစဉ်မှာပြန်လို့ဆုံတွေ့ခဲ့ပါမယ်။